ဒီမှာဒါကတော့ 4GB1 အင်ဂျင်ဘလောက်ဖြစ်တယ်အင်ဂျင်ဘလောက်ဖြစ်တယ်ဆိုတော့အင်ဂျင်ဘလောက်ကဘာဖြစ်လဲဆိုတော့အင်ဂျင်ဘလောက်စလစ်အရာပေါ်သွားအင်ဂျင်ဘလောက်စလစ်အရာပေါ်သွားတာကဘာထူးဆန်းလဲဆိုတော့စလစ်ကစားရရာပေါ်တာပဲမင်းဒါထူးဆန်းဘာမှတိတ်ထူးရတာလည်းမဟုတ်ဘူးလေဟုတ်တော့မဟုတ်ဒါကိုဘယ်လိုပြောမလဲစလစ်မှာအရာပေါ်သွားတာဘာထူးဆန်းလဲမထူးဆန်းဘူးဒါပေမဲ့အဲ့မှာထူးဆန်းတယ်နောက်အကြောင်းအရာတွေရှိတယ်နောက်နားလည်မှုတွေရှိတယ်နောက်လေးလာမှုတွေရှိတယ်တိတက်ဖို့လိုတယ်အသက်ပညာပေါ့ဘာကိုပြောချင်တာလဲဆိုတော့စလစ်ကိုကြည့်စလစ်ကိုကြည့်ဒီစလစ်ကိုပြတယ်ဒီနားလားစလစ်တွေအရာတွေပေါ်နေအစင်းရိုက်ပေါ့တိတ်တယ်မတော့ရဘူးဒီဘက်မှာဒီလိုပဲဒါရဲဒီလိုပဲဒါအရာပေါ်ကအမုံသွားလို့အရာပေါ်သွားတာမင်းရှာရှည်ပြီးဘာကြီးပြောနေရလဲလို့မလုပ်နိုင်ဘူးဘာလို့အတက်ပညာတချို့လူတွေကသိရင်တက်ချင်တဲ့လူရှိနားလဲချင်တဲ့လူဆက်စရာတွေရှိတယ်ဆက်စရာတွေမှာအင်ဂျင်ကင်မဲ့ဝရင်းဝင်မဲ့စလစ်ဝင်မဲ့ပင်စင်ဝင်ပေါက်ထည့်လိုက်ရတာပဲဘာခတ်တာမှတ်လို့ဆိုတာလေလူတွေပေါ့တော့ပြမယ်စလစ်ကမိုင်းစီစလစ်ဆိုတော့သူ့ကိုတောင်းမယ်ဝရင်းကတကြိုရင်းတောင်းဒီကမိုင်းစီကိုမိုင်းစီရင်းနဲ့တောင်းလိုက်တဲ့အခါကျတော့စလစ်ကဘလောက်မှကြာမတော့ရဘူးစလစ်တွေကတစ်ပြီးစားဘူးအဲ့တော့ဒီလိုမိုင်းစီရင်းကိုမိုင်းစီစလစ်ကိုသုံးမယ်ဆိုလို့ရှိရင်ဈေးကွက်ထဲမှာခေါ်နေတဲ့ကာဗွန်ရင်းနဲ့သုံးအကယ်၍ဒါကိုစလစ်ဘိုးထဲမှာပြန်လုပ်ပြီးတော့ဒါအထိုင်ချက်ပြီးတော့တက်ကျွတ်စလစ်ရိုက်မယ်ဆိုလို့ရှိရင်တော့ဘာနဲ့သုံးရမလဲသူကကက်စီရင်းပေါ့အာမျိုးဒီရင်းမှာနဲ့ပြန်သုံးလို့ရအဲ့ကြလို့ရှိရင်အခုကဒီအမာနဲ့တူဖမ်းသွားဒါအလွယ်တကူဝယ်ကြီးကောက်ထဲလို့ရတယ်ဆိုရင်အဲ့မှာညံပါတယ်နှစ်မျိုးလားမိုင်းစီကိုတန်ကြုံရင်းနဲ့သုံးမယ်မိုင်းစီစလစ်ကိုတန်ကြုံရင်းနဲ့သုံးမယ်တန်ကြုံစလစ်ကိုမိုင်းစီရင်းနဲ့သုံးမယ်ဒါမျိုးလေးရှိအားလေးရတွဲတက်ကမိမရင်တွဲလို့မရဘူးယောက်ျားလည်းတွဲလို့မရအဲ့လိုသူတို့နှစ်ယောက် perfect ဖြစ်ဖို့အတွက်မိမကိုတွဲခြင်းယောက်ျားနဲ့တွဲယောက်ျားလေးကိုတွဲခြင်းမိန်းကလေးနဲ့တွဲအားမျိုးလေးရှိအဲ့တော့သူတို့ကဘယ်လိုပြောမလဲပြည့်စစ်လို့ပေါ့အဖိုနဲ့မလို့အဖိုဖွေးဆိုလို့ရှိရင်ဖုန်းတိုင်းဖြစ်မှာပေါ့အမရဲဆိုလို့ရှိရင်အလုပ်တော့မှာမဟုတ်ဘူးအဲ့တော့အဖိုနဲ့မနဲ့တွဲရအဓိကကတော့ဒါတော့ဘလို့အင်ဂျင်ပြုပြင်တဲ့ဆရာတွေသတိထားရမယ့်အကြောင်းအရာလေးပဲဒါလေးကိုညဝေပေးလိုက်တယ်ဘာဖြစ်လို့လဲဆိုတော့အတက်ပညာလေးတွေအသိပညာလေးတွေကျွန်တော်သိရလေးတွေသိအောင်ကျွန်တော်တက်တာလေးတွေတက်အဲ့တော့မင်္ဂလာပါမင်္ဂလာနဲ့နိုင်စင်အားလုံးဒါပါပဲ